မြန်မာနိုင်ငံမှာပဲတွေ့ရမှာဖြစ်တဲ့ထူးခြားတဲ့နဂါး6မျိုးယခုရက်ပိုင်းမှာတော့နဂါးတွေဟာတော်တော်လေးအပူကျန်းနေပြီတခါမှမကြဘူးတဲ့နဂါးမျိုးစိတ်အစ်စ်တွေပါပေါ်ထွက်လာခဲ့ပါတယ်ယခုဗီဒီယိုလေးမှာတော့အဲ့ဒီနဂါးမျိုးနယ်တွေကိုစူးစီးဖော်ပြပေးသွားမှာဖြစ်ပြီးတဖြည်းဖြည်းနဲ့နဂါးတွေကပိုပြီးကျန်းလာမှာဖြစ်တာကြောင့်အစိုးရကြည့်ပြီးတိုက်တွန်းလိုက်ရပါတယ်နံပါတ်1တိုက်ချုပ်နဂါးတွေထဲမှာတော့ဒီနဂါးကအကြီးဆုံးဖြစ်ပြီးသူရဲ့ထံမှာဘယ်နဂါးမှမရှိတော့ဘူးလို့လည်းသိရပါတယ်နဂါးတိုက်ချုပ်မေရိုကြီးဒုံကျညိုဟာအရင်ကတော့ဗီဒီဆီယာမတယောက်ဖြစ်ပြီးနဂါးတွေခေထလာတဲ့အချိန်မှာတော့သူကိုယ်သူနဂါးတိုက်ချုပ်မေရိုဆိုပြီးဝင်ရောက်ခဲ့ပါတယ်ထီဗီကမဆောင်ရရင်ဘာစကားမှမထွက်ဘူးလို့သိရပြီးဦးစင်းနေတဲ့တောင်တရန်နဲ့ထိုင်ရမှကျင်းတဲ့ဘာသာရေးကိုမလီမစားပြုတ်လုံနေတဲ့သူတယောက်လည်းဖြစ်ပါတယ်ဒီလာရှင်တွေကိုအောက်မှထိုင်နိုင်ပြီးသူကခုံပေါ်ကနေရရင်ဆိုင်ဆိုင်စကားလုံးတွေနဲ့ပြောဆိုခဲ့တာကြောင့်ဒီနဂါးဟာမကြခင်မှာအဝီစီဂျိုးကတ်တော့မဲ့နဂါးပဲဖြစ်ပါရင်နံပါတ်2အကိန်နဂါးဒီနဂါးကတော့ပူရိသားတွေကြိုက်နဂါးတစ်မျိုးပဲဖြစ်ပါရင်ခန္ဓာကိုယ်လာတဲ့မျိုးသမီးတွေကိုသာပူကတ်တဲ့နဂါးဖြစ်ပြီးဒီလိုနဂါးမျိုးဆိုရင်တော့မီးမုတ်တဲ့ရင်တော့အိမ်မှာခုံမွေးထားခြင်းနဲ့ဆိုတဲ့သူတွေအများကြီးရှိပါတယ်မီဒီယာတွေရှိမှနဲ့ကင်မရာတွေရှိအောင်မှပူပြတတ်တာဖြစ်ပြီးသူကိုနတ်တွေတကြားတွေကတော့စောင့်ရှောက်ရတယ်ဆိုပြီးပေါက်ပန်း40ရှောက်ပြောတဲ့နဂါးပဲဖြစ်ပါတယ်။သူမရဲ့ကုသိုလ်ကံကြောင့်အစောင့်ရှောက်တွေရှိတယ်လို့ပြောနေပေမဲ့လည်းအဖမ်းခံရမှာကိုကြုံမသိလို့ခြေခဏအောင်းခဲ့ရပြီးပြန်လွတ်လာတဲ့အချိန်မှလည်းအဖမ်းခံရမှာကိုချိုသိနေတယ်ဆိုပြီးထပ်ဖော်ရှော့လုပ်ခဲ့တဲ့ကလင်ကကျစ်နဂါးပဲဖြစ်ပါတယ်။နံပါတ်3ဒန်စာနဂါးဒီနဂါးကတော့လူရည်လည်တဲ့လူတွေကိုမှတီးသန့်ဝင်ပူးတဲ့နဂါးပဲဖြစ်ပါတယ်။ပစံကူမှာကြောက်တဲ့သူတွေနဲ့အင်ကမလွတ်တာကြောင့်ကလပ်တွေဘာတွေမသွားရတဲ့သူတွေစုပေါင်းပြီးညာတာပါတင်းနဲ့ဝင်းကားကြတဲ့ဒန်ဆာနဂါးတွေပဲဖြစ်ပါလိမ့်။ကြီးကောင်ကြီးမားနဲ့ဒီတိုင်းကရင်ယူနေရလားလို့ပြောခံရမှာဆိုတာကြောင့်နဂါးဝင်ပူးသလိုလိုနဲ့ကျုံတော့ဝင်ခဲ့ကြတဲ့သူတွေပဲဖြစ်ပါလိမ့်။နံပါတ်၄ရေနဂါး။ရေနဂါးဆိုတာစီဟော့စ်လို့ခေါ်တဲ့တိရစ္ဆာန်လေးကိုပြောတာတော့မဟုတ်ပါဘူး။မြန်မာနိုင်ငံမှာတကြမကြရတာလေးနည်းရှိနေပြီဖြစ်တာကြောင့်ရေရဲဆော့ခြင်းနဲ့သူတွေကိုဝင်ပူးတဲ့နဂါးပဲဖြစ်ပါလိမ့်။တစားကနေလဲတခုခုမှုတ်တာပြီးမျက်နာကိုတရွေလာဆင်နိုင်တာကြောင့်အဲ့ဒီနဂါးပူးနေတဲ့အချင်းဆိုရင်တော်ရုံတော်မဆွဲကြဖို့အကြံပေးလိုက်ရပါတယ်။အိမ်ကရေကန်မှာပူးတာကအကြောင်းမဟုတ်ပေမဲ့နဂယုံဘုရားရဲ့ရေကန်ထဲမှာပူးပြပြီးဘုရားဆင်းလို့တော့ကိုရေနဲ့လန်းလန်းပတ်တဲ့လုပ်ရက်ကတော့ငရေဦးရဲဇော်တို့ဆင်ရမယ့်လုပ်ရက်ပဲဖြစ်ပါတယ်။နံပါတ်5ဆန်ဒွစ်နဂါးမိတ်ဆွေကဆန်ဒွစ်ကြိုက်တဲ့သူဆိုရင်တော့ဒီနဂါးကိုကြည့်ပြီးဆန်ဒွစ်ပါစားခြင်းစိတ်ပျောက်သွားမှာပဲဖြစ်ပါတယ်။ကောင်းကောင်းမွန်မွန်မပူပဲမတော်တရားကြောက်တုံးတစ်ခုကြားရဲသွားဝင်တာကြောင့်ညက်သွားခဲ့ပြီးဗီဒီယိုဆုံးတဲ့အထိအဲ့နဂါးကိုဆွဲမထုတ်နိုင်ခဲ့ကြတာကြောင့်ပဝင်းချင်းကလူတွေကိုပါတော်တော်ဒုက္ခပေးတဲ့နဂါးလေးဖြစ်ပါတယ်။နံပါတ်6ကလေးနဂါးဒီနဂါးကတော့မနေကမှလူမှုကွန်ရက်ပေါ်မှာနာမည်ကြီးလာတဲ့နဂါးအသစ်ဖြစ်ပြီးကလေးတိုက်ကဝင်ပူးတာဖြစ်တယ်လို့လည်းသိရပါတယ်။ကလေးတိုက်လို့ပြောပြီးကြီးကောင်ကြီးမားတွေလည်းဝင်ပူးနေတာကစဉ်းစားစရာဖြစ်ပြီးမျက်နှာမူရာတွေကဆAcademy ပြီးလို့ရတဲ့အထိပြည်ပြင်းစွာဝင်ပူးခဲ့ကြပါရင်ဒီလိုပျော်စရာကောင်းတဲ့ပျော်ပွဲရှင်ပွဲကြီးကိုသူတို့ဘာသာကျင်းပနေတာကတော့တရားမျှတမှုမရှိတာကြောင့်နောက်ပွဲတွေကြရင်လဲခေါ်ပါအောင်ဆိုပြီးဝိုင်းဝန်းတောင်းဆိုနေကြတာပဲဖြစ်ပါတယ်။အနောက်တိုင်းဆရာဝန်တွေရဲ့ထောက်ပြချက်အရအဲ့လိုနေထိုင်ရင်ထကာရာအကျော်ဆွဲတာနန္ဒကာပူးတယ်ဆိုပြီးထွန်းထွန်းလူရာတွေအားလုံးကမဟာစထရီယာလို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာချုပ်ရင်းမှုတစ်ခုဖြစ်တယ်လို့သိရပါတယ်။နဂါးပူးတဲ့လူတွေမြန်မာနိုင်ငံမှာတော်တော်များနေတာဟာစိတ်ချွေရင်းတဲ့သူတွေများနေတယ်လို့ဖော်ပြနေတာဖြစ်ပြီးပရိသတ်တို့မှလည်းနဂါးပူးခြင်းနဲ့စိတ်ရှိနေတယ်ဆိုရင်ဘုံကွယ်မထားပဲစိတ်ကျမ်းမာရေးဆရာဝန်နဲ့တွားရောက်တိုင်ပင်ကုသကြဖို့အကြံပေးလိုက်ရပါတယ်။ယခုလိုနဂါးတွေအရန်ပူးနေကြတာနဲ့ပတ်သက်ပြီးပရိသတ်တို့ရဲ့အမြင်ကိုလည်းကောမန့်မှာဆွေးနွေးခဲ့ကြပါဦးနော်။